Mahakadunigonatho hidaya tababanina Bodhidhamma paramita babado dhammodi muddhamma Edina dukha vedena dukkita hondu taraho Mahakadunigonuna vyama vinaya tattvaari abonnai Jima dhamma karuna dhamya shiro mubedha lo Nadaluna vyama vinaya tattva alundoi kobaya sipito mudho Bhagava muna jamadake dhabinyu bhayashi koramya jiti Dhamma jima odham alundam gondam tattva joi Hidaya loki siva lokotara siva alunga lagam Dulaya sabhigava dhammalam natanto bhavado nai Chanda japa seje ajunga lagam Adhaya mabho nibbang ajodaya alunga lagam Dhamma parami alunzam parami kudoka murego Bodhidhamma ayo jiji ayikanga namma saudam sanaro aswan phit Lebin jene gamada pinjang Kaung swan phit jin simbu athu dhammu yue Aurama athu daphit myala swado Dhammaraya bhaddhama nyanda vinyuddha shunyanda myajigo Bhaddhalaro gaugamadri yashiro muge levi Aurama laga dhaumbama amyasam phitamudo Dhammaraya vinyuddha nyana bhakin phayashin aphido Bado Gauza Madhe Yaushiro Muge Bhavitati Edina Disa Vedena Vido Thabhyam Humando Disa Sagajam Daro Udamyasa Dharanaro Yigo Jinyo Leza Miyanu jare badana mamaka Ahwa dupara re jimu yue Seyin jimba buzo adho Dibidega dora dhamma saringu Ake yue yao ra Jakung to deya chikin Duro sen pang dobi Dukita kusui nabhya Jilin yue pyaba manyi Jamma jin chanda jin shija gondi hondu phita muja bhase gondari Nidogasa sinya kambi magin we lumyao ja gondi le hondu phita muja bhase gondari Nidogasa soyin jin buzi ya jin ngujwe ya jin Asimabye jindo ma kin we lu myao ja gondi le hondu phita muja bhase gondari Nibhayasa phiyan kambi ma kin we lu myao ja gondi le hondu phita muja bhase gondari Hondu yane asa yue Nibbān ko myammaပြုရတဲ့နောက်ဆုံးဘဝတိုင်အောင်ဝိသေသဗံသံသစ္စလပမလိုဘေးဗျာရေတိဝေကွာကကျင်းလွန်လို့မှုကျမ်းမာချမ်းသာတော်မူကြပါစေကုန်သတည်းယနေ့ဘုရားမြတ်စွာသာသနာတော်နှစ်2563နှစ်ကောဇံတက္ကရာ1382ခုသရင်ကျော်လာသာ9ရက်ခရစ်နှစ်2019ခုအောက်တိုဘာလ3ရက်ကြာသပတေးနေ့ညချမ်းချေဘုရားမြတ်စွာသာသနာတော်ကြီးကိုကြီးညိုလေးစားမြတ်နိုးကြတဲ့သာသနာမာမကဖွဲ့ကြီးကနေကြီးမုန်းပြီးတော့
သဘုဒ္ဓတိဗိမာန်တော်မှာအထမကျင်းမြောက်ကျင့်ပအပ်သောတိပိဋကဒရဆရာတော်ရှင်သူများများရဲ့တိပိဋကဓမ္မဘူဇာသဘင်စေရကျင့်ပရာ၌ယနေ့လူရာယကကြီးဥအောင်ကျော်မိုးဥဆောင်တဲ့ဓမ္မဘူဇာဓမ္မဒါနကုသိုလ်ရှင်များစုပေါင်းပြီးတော့ပူဇော်ကြတဲ့တိပိဋကဓမ္မဘူဇာသဘင်၌ဟောကြားတော်မူအပ်သောပိဋကသုံးပုံထဲမှာသုတ္တန္တပိဋကနိကေ9ရပ်ထဲမှာခုတ္တကနိကေဓမ္မပဒပါဠိတော်မှာလာရှိတဲ့ဘုရားရှင်ကိုတော်မြတ်ကြီးကိုတော်တိုင်းလမ်းညွန်မိန့်ကြားဟောကြားခဲ့တဲ့ကိုယ်စီစင်မြန်ကုသိုလ်ပန်းတရားတော်ယနေ့ဘုံဘဟောပေးမဲ့တရားတော်ကပရိသတ်ရေကိုယ်စီစင်မြန်ကုသိုလ်ပန်းယနေ့သင်ကျင်းပတဲ့ဓမ္မသဘင်မှာယခုလိုစီတော်မျိုးတော်များနဲ့တွေ့ရကြုံရဆုံရတဲ့အတွက်ဘုံဘုံတို့ထူးပဲဝမ်းမြောက်ဝမ်းသာဖြစ်ပါတယ်ယခုလိုတရားနာပရိသတ်အပေါင်းစီတော်မျိုးတော်အပေါင်းသူတော်ကောင်းတို့နဲ့တွေ့ရကြုံရဆုံရအောင်သဘုဒ္ဓတိဗိမာန်တော်ကြီးမှာနှစ်စဉ်တိပိဋကဓမ္မဘူဇာသဘင်တွေကိုဥဆောင်ပြီးတော့ဆင်ញင်ကျင်းပပူဇော်ကြတဲ့သာသနာတော်ကြီးကိုထူးပဲကြည်ညိုလေးစားမြတ်နိုးသားတဲ့သာသနာမာမကအဖွဲ့သူဖွဲ့သားများနဲ့တကွဒီနေ့ကမှာပိဋကသုံးပုံဓမ္မဂုဏ်တွေကိုအာယုံပြုပြီးတော့တိပိဋကဓမ္မဘူဇာလူရန်ပူဇော်ကြတဲ့လူတကာကြီးအောင်ကျော်မို့ဥဆောင်တဲ့အားလုံးသောစေတော်မျိုးတော်တရားချစ်ခင်သူတော်စင်များကိုတိပိဋကဒရဆရာတော်ရှင်သူမြတ်တို့ရဲ့တိပိဋကဓမ္မသဘင်ကိုနှစ်စဉ်ဆင်ရင်ကျင့်ပပူဇော်ပေးကြတဲ့အတွက်ဘုံဘုံတို့တိပိဋကဒရဆရာတော်ရှင်သူများများကသာသနာမာမကဖွဲ့ကြီးနဲ့အားလုံးသောတရားချစ်ခင်သူတော်စင်များကိုအထူးပဲကျေးဇူးတင်ပါတယ်တခုလိုပိဋကသုံးပုံဓမ္မဂုဏ်တွေကိုအာယုံပြုပြီးတော့တိပိဋကဒရဆရာတော်ရှင်သူများတို့ရဲ့တိပိဋကဓမ္မသဘင်ကိုဆင်ရင်ကျင့်ပပူဇော်ကြတဲ့အလူရှင်သူတော်စင်တို့လည်းဘုံဘုံတို့တိပိဋကဒရဆရာတော်ရှင်သူများကသာဓုခေါ်ပါတယ်ယခုလိုတိပိဋကဒရဓမ္မဘူဇာသဘင်တွေကိုဆင်ရင်ကျင့်ပပူဇော်ကြတဲ့အတွက်ထူးဂုဏ်လည်းယူပါတယ်ဝမ်းမြောက်ဝမ်းသာလည်းဖြစ်ပါတယ်တို့လိုပဲနှစ်စဉ်တိပိဋကဓမ္မဘူဇာသဘင်တွေကိုဆင်ရင်ကျင့်ပပူဇော်ကြတဲ့သာသနာမာမကဖွဲ့ကြီးနဲ့အဖွဲ့သူဖွဲ့သားအားလုံးသောတရားချစ်ခင်သူတော်စင်များလည်းကိုယ်စိတ်နှဖျားကျမ်းမာပြီးတော့ချမ်းသာပါစေအသက်ရှိပြီးတော့အနာရောဂါတွေကင်းဝေးပါစေအစင်လည်းပြေကြပါစေဉာဏ်ဉာဏ်မာမချမ်းသာသာသာနဲ့မိမိတို့မိသားစုတွေကိုစောင့်ရှောက်ပေးနိုင်ပါစေမိမိတို့ရဲ့မျိုးဘာသာသာသနာတော်ကျိုးလောကလူသားကောင်းကျိုးတွေကိုဆက်ပြီးတော့သက်ပိုးဆောင်ရွက်နိုင်ကြပါစေလို့အထူးပဲသုတောင်းမေတ္တာများပို့သပေးခြင်းဖြင့်ယနေ့ဆင်ရင်ကျင့်ပတဲ့ဓမ္မသဘင်စတင်ကြရအောင်ယထာမေပုဗ္ဗရာဝေမဂဟိရာမလာကုလေဘဟုဧဝံသာတေနမေဇေနကာတဗံကုလလံဘဟုဒေဂဝေဇေသာจิตသမီးတို့လောကေလောကမှာမာလာကာရောဘယ်လသဘင်တွေမှာပန်းတွေကိုလှပြင်ကြတဲ့အမျိုးကောင်းသားမျိုးကောင်းသမီးအပေါင်းသည်မာလာကာရောပန်းတွေကိုဒီကုန်းလေးရှိကြတဲ့အမျိုးကောင်းသားမျိုးကောင်းသမီးအပေါင်းသည်ဘောမီမောဘရာသေမမြောင်များလာစွာသောဗာမျိုးတရားပအစုပုံကြီးထဲမှာဘောနီများလာစွာသောဘုဗ္ဗနိပန်းမျိုးပန်းပွင့်တွေကိုခေတ္တဝါတမျိုးပြီးတမျိုးတပွင့်ပြီးတပွင့်ယူဆောင်၍
Bahum Yavagam Dhamana Gole Bandigo Gayida Yada Digam Jinsin Bansin Yatagado Eon Doni Majala Dedalaye Sadina Medina Janjo Dimin Yam Shire Amyugan Damia Bandi Sadina Medina Zingwa Ganyo Janari Lorare Amyugan Damia Bandi Bahumya Dada Gudalan Gudo Bandego Gadavan Damyo Dakobi Dako Digong Jinsin Bansin Dende Yellow Pagava Buna Jamada Gimya Shingo Ramya Jidi Vidakama Ubadegan Vidakalu Amiya de Jamama Yigo Arava Jam Yue Karendi Gangamade Hojado Muge Babidadi No loga mabo. Poland the saying Jemabi, so lo she. Bandi a labianara de Mashihulabia. Then they say Jema the Dibitega Dama, Buddha, the Vemojima, Bandi, a labiataja, Lomadan Kana Vare, no? A little Bandi go a labian then near Mare. A little band a labian that Mugan the Mimiaha. Bannego a labian that Niama, Banyo Sonyare. Breda Vasoya Banyo Sonyare. Yende Jema de Damada, Mabian had a bandi, Pomodo Breda, Mure, Maso Mula, Nidi Bandi, Baymandi. Pomodo Madida Bandi, Amyo Bono, Bamyo Sonyare. Now, I did a bandi go a labian and Yama, Bandi Gale, Miayare. Frida, Bandi Gale, Papiare, Bandi Pienta Laida, the Wende Mobuno, Bambu Bomyazwa. A little Banigo Labian and Yama, Bamyo Sonyare, Bandiga Lemiare. A little Galagama, Mugan, the Mimio Bawago, Allah send that Niama. Then you have him about Rama Mazia, Bo Chanda, Bo Nebango, Yaudan, Nambo, Zoyim He. Kuzo Bandiga, Soyame. Uzovani galebe miaya melo. Pagava Mona Jamada Gabiashin or Miaji, Osa Gangamade, Hojado Muge Babi the Tea. Pomono dari Alunda Siramura dari Lebawa Dandarama, Mimiro Yapawaji, Zababo, Tayabo, Dindebo. Ganjore Yabo, Massayabo, Chandabo, a dread, Baloya Maleso, Guzori, Pua Mere, Baloya Mare. Lura, Massaya, Jemu, Chanda, Jena, Nibango, Yadajana, so a Guzo, Bubo, Lore, Mayla. Tagaro, Along the Vida Babe, no? Why don't I Mazia Jemu Chanda Jena so a Guzo review a mail of Yashin Goromia Goro Rangale Mino Muvare. Hojaro Mure Guzo the Boga Leve, Saya Dugadiga, Lumia, C9, Gaunyo Chanda, they go B9, no? Guzo yes, Guzo yes, that diga. Saya Dugadiga, Lumia, C9, Gaunyo Chanda, they go B9, so that the woman of Aluna Siramura. Mazia Jembu Chanda Jena Sumado, Pari Loame, Guzori Loame, the Adilo Guzo de Loda Niama, Yashin Goramia Jiholo Yanga, Guzo Sombo Lore, Pari Sombo Lore, Guzo Rega Sombo Lore, Adi Guzo Rega Miabo Le Lore.
ကုသိုလ်တွေကဘာဖြစ်ဖို့လဲလိုတယ်ကုသိုလ်တွေကလည်းဆုံးမကုသိုလ်တွေကလည်းများမှာတဲ့ဒီစကားလေးကိုဘုန်းဘုန်းတို့မြတ်စွာဘုရားတက်တော်တင်္ဂါ80ကာလဝိသကာကျောင်းမကြီးရဲ့အလှပွဲမှာမိန့်ခဲ့တဲ့စကားလေးဖြစ်ပါတယ်ပရိသတ်ကြီးဘယ်သူရဲ့အလှပွဲမှာဝိသကာကျောင်းမကြီးရဲ့အလှပွဲမှာဘုရားရှင်ကိုယ်တော်မြတ်ကြီးမိန့်ခဲ့တဲ့စကားလေးပါတဲ့ဝိသကာကျောင်းမကြီးဆိုတာကတော့ဒါအားလုံးကကြားဘူးကြပါတယ်နော်သာသနာကိုသိပြီးတော့ကြီးညိုလေးစားတယ်သာသနာဝန်ထသံဃာတော်ရှင်မြတ်တွေရဲ့ပေါ်မှာသိပြီးတော့လေးစားတယ်ကြီးညိုတယ်မြတ်နိုးတယ်သာသနာကိုကြီးညိုလုံးလို့သာသနာဝန်ထသံဃာတော်ရှင်မြတ်တွေရဲ့ပေါ်မှာလေးစားလုံးလို့တဲ့ဘုန်းဘုန်းတို့ပရိသတ်ရဲ့ဝိသခာသည်29ကလေးကုန်ခံပြီးတော့ပုဗ္ဗာယုံကျောင်းကြီးကိုဆောက်လုပ်လှူဒန်းနေတဲ့နော်ဘုန်းဘုန်းတို့သာဝတိမျိုးရဲ့ရှေ့ဘက်မှာပုဗ္ဗာယုံကျောင်းတိုက်ကြီးဆိုတာရှိပါတယ်အလွန်မတန်ကြီးကျယ်တဲ့ကျောင်းတိုက်ကြီးပေါ့အဲ့ဒီပုဗ္ဗာယုံကျောင်းတိုက်ကြီးဆောက်ဖို့တဲ့မြေဝယ်ယူရတာက9ကလေးတဲ့ပုဗ္ဗာယုံကျောင်းတိုက်ကြီးဆောက်လုပ်လှူဒန်းနိုင်ဖို့ကျောင်းကြီးဝယ်ရတာကဘယ်လောက်ကုန်လဲ9ကလေးပေးရတယ်အဲ့ဒီမြေနေရာမှာကျောင်းဆောင်နေအသီးသီးဆောက်လို့လူရနာကလည်း9ကလေးကုန်နေတဲ့ကျောင်းနေဆောက်လို့လူရနာကဘယ်လောက်ကုန်သွားဘယ်လောက်ရှိသွားပါတော့18ကလေးနာရီကျောင်းကြီးဆောက်လို့လူရန်ပြီးတော့ကျောင်းရည်သက်ချပွဲကြီးကိုကျင်းပမယ်ဆိုပြီးတော့ဝိသခာကကျောင်းရည်သက်ချပွဲအတွက်ပြင်ဆင်နေအဲ့ဒီကျောင်းရည်သက်ချပွဲမှာဝိသကာ3နာက9ကလေးကျောင်းရည်သက်ချပွဲမှာ3နာကဘယ်လောက်တဲ့9ကလေးကုန်ခံပြီးတော့ကျင်းပတဲ့ကျောင်းရည်သက်ချပွဲကြီးကဘယ်လောက်ကြီးကျယ်မလဲဘယ်လောက်ခမ်းနားမလဲဆိုတာတွေးကြည့်ပေါ့ပြိဿကြီးအလုံးမတန်ကြီးကျယ်ခမ်းနားစွာပြင်ဆင်ထားတဲ့9ကလေးကုန်ကြခံပြီးတော့စီမံထားတဲ့ကျောင်းရည်သက်ချပွဲကြီးမှာပန်းနေလဲအလှပြင်ထားဟန်တူပါရဲ့ပြိဿကြီးပန်းတွေကလည်းခန္ဓာနာနာကြီးပြင်စင်တာအဲ့ဒီကျောင်းရည်သက်ချဘုံမှာကလည်းပြိဿအစုံကြီးပြိဿတွေကလည်းအများကြီးပေါ့နော်ပြိဿ4ပါးစုံကြီးတဲ့အဲ့ဒီအလှပွဲကြီးမှာပြင်စင်ထားတဲ့ပန်းတွေကိုကြည့်ပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကဟောဒီကိုယ်စီစင်မြန်ကုသိုလ်ပန်းလို့ဆိုရမယ်တရားလေးကိုဟောခဲ့တာဖြစ်ပါတယ်တဲ့နော်ဝိသကာကျောင်းမကြီးရဲ့9ကလေးကုန်ခံပြီးတော့ဆင်ရင်ကျင်းပတဲ့အလှပွဲကြီးမှာဟောခဲ့တဲ့တရားပါဝိသကာကျောင်းမကြီးရဲ့ဘဝဇာတ်ကြောင်းကိုအဲ့ဒီမှာပြန်ပြောပြတယ်ဘုန်းဘုန်းတို့ပြောချင်တာကအဲ့ဒီဝိသကာကျောင်းမကြီးရဲ့အလှပွဲမှာဝိသကာကျောင်းမကြီးကိုအကြောင်းပြုပြီးတော့ဝိသကာကျောင်းမကြီးကိုအတုယူဖို့ဆိုပြီးတော့ဟောခဲ့တဲ့တရားလေးပါပဲနော်ဘုန်းဘုန်းတို့ဝိသကာကျောင်းမကြီးဆိုတာကကဘာပေါင်းတသိပရိသတ်ကြီးကဘာပေါင်းဘယ်လောက်တဲ့ဟောဒီကဘာကနေပြန်ရတော့ရင်လွန်ခဲ့တဲ့ကဘာတသိကာလဘုရုမုဒ္ဒရာမြတ်စွာဘုရားရှင်လက်ထက်မှာစပြီးတော့ဝိသကာရေလို့ဖြစ်လာဖို့ရာတဲ့ဝိသကာကျောင်းမကြီးကြိုးစားခဲ့ရပါတယ်တဲ့ကဘာပေါင်းဘယ်လောက်တဲ့ကဘာပေါင်းတသိဘုရုမုဒ္ဒရာမြတ်စွာဘုရားလက်ထက်ကစပြီးတော့ဝိသကာရေလို့ဖြစ်လာဖို့ရာကြိုးစားအထုတ်ဖို့ဘုံဘုံတို့အစာကနေဆုံးထိပြောနေမယ်ဆိုရင်လည်းပဲတရားဝဲကြီးကပြီးမှာမဟုတ်ဘူးနော်ဘုံဘုံတို့ပြောချင်တာကအဲ့ဒီကဘာပေါင်းတသိန်းတိုင်တိုင်ဘုရုမုဒ္ဒရာမြတ်စွာဘုရားလက်ထက်ကစပြီးတော့ကုသိုလ်တွေပြုခဲ့တဲ့ဝိသခာကျောင်းမကြီးဝိသခာရဲ့ကဘာပေါင်းတသိန်းအတွင်းမှာပြုခဲ့တဲ့ကုသိုလ်တွေကဘယ်လောက်ထိစုံမလဲဘယ်လောက်ထိများမလဲဆိုတာပြိဿကြီးတွေးကြည့်ကြနော်ကဘာပေါင်းတသိန်းတွင်မှာပြုခဲ့တဲ့ကုသိုလ်ကောင်းမှုတွေကစုံခဲ့တယ်ကဘာပေါင်းတသိန်းတွင်မှာပြုခဲ့တဲ့ကုသိုလ်တွေကလည်းများခဲ့တယ်တဲ့ဗျပြိဿကြီး
ဘုံမတို့တွေအလုံးတော်စေတော်မျိုးတော်တို့တွေအတူယူကြဖို့ပါနော်ကမ္ဘာပေါင်းတသိန်းတန်တန်ကုသိုလ်တွေကိုကျိုးစားပြီးတော့ပြုလို့စေဖို့အထုကတဲ့အဲ့ဒီဝိသကာကျောင်းကမာကြီးကိုအကြောင်းပြုပြီးတော့ဟောခဲ့တဲ့တရားခြေသားတို့တဲ့ဘဝကသမင်းတွေမှာပန်းတွေကိုလှပြင်းတဲ့ကမှာပန်းတွေကစုံရတယ်ပန်းမျိုးတရားဆိုသလိုပန်းမျိုးတွေကလည်းစုံရတယ်ပန်းတွေကလည်းများရတယ်ဘဝကသမင်းတွေပန်းမျိုးလေးတစ်မျိုးနှစ်မျိုးနဲ့ပြင်လို့ဆင်လို့လှပါမလားတင့်တယ်ပါမလားခန္ဓာပါမလားယနေ့ဒီပိဋကဓမ္မဘုရားသဖြင့်ဝဲကြီးခန္ဓာနာဆင်ရင်ကျင့်ပါကြတဲ့နေရာမှာပို့ပြီးတော့ခန္ဓာတင့်တယ်ကဟောဒီပန်းနေလည်းမပါဘူးလားပန်းလေးတစ်မျိုးနှစ်မျိုးနဲ့ပြင်ထားမယ်ဆိုရင်ဒီလောက်ထိခန္ဓာပါမလားပန်းမျိုးတွေစုံဖို့လိုဘူးလားပန်းမျိုးတွေလည်းမစုံဘူးလားပန်းမျိုးတွေစုံလို့ယနေ့ဓမ္မသဘင်ခါခါရပို့ပြီးတော့ခန္ဓာတင့်တယ်တဲ့အခြေအနေမိုင်လာပရိသတ်ကြီးအဲဒီလိုပန်းတွေကိုလှပြင်တဲ့နေရာမှာပန်းပွင့်တွေကလည်းပဲမများဘူးလားဒီလိုခန္ဓာကြီးမှာပန်းပွင့်နေတစ်ပွင့်နှစ်ပွင့်နဲ့ပြင်လို့ဆင်လို့တင့်တဲ့ခန္ဓာပါမလားပန်းတွေကလည်းများတယ်ဗျာဒါကြောင့်မို့ပို့ပြီးတော့ခန္ဓာတင့်တယ်တဲ့နော်ဘုရားရှင်ကိုယ်တော်မြတ်ကြီးဝိသကာကျောင်းမကြီးကိုအကြောင်းပြုပြီးတော့ကုသိုလ်တရားကိုပန်းအနေအဖြင့်တင်စားပြီးတော့ဘုန်းဘုန်းတို့တွေအာလုံတော်ဆွေတော်မျိုးတော်တို့တွေလိုက်နာကျင့်သုံးပွားများအထုဖို့တနည်းအားဖြင့်ကုသိုလ်ပန်းတွေပန်းဖို့ဆိုပြီးတော့ဟောခဲ့တဲ့တရားလေးပါနော်ဘဝသန္တာရမမစင်ရဲဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်တော်နိုင်ဖို့ဆိုရင်ဖြင့်ကုသိုလ်ပန်းတွေကိုပန်ရမယ်တဲ့ကုသိုလ်ကောင်းမှုတွေကြိုးစားပြီးတော့ပြုရမယ်တဲ့အဲ့ဒီတော့ကုသိုလ်ကောင်းမှုတွေကြိုးစားပြုတဲ့နေရာမှာကုသိုလ်တွေကစုံရမယ်ပရိသတ်ရေကုသိုလ်တွေကဘာဖြစ်ရမယ်ကုသိုလ်လေးတစ်မျိုးနှမျိုးနဲ့မရဘူးနော်ကုသိုလ်တွေစုံရမှာတရာသီလသုဒ္ဓစာကပညာတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကတော့ကုသိုလ်၅မျိုးမိန့်တော်မူတယ်ညွှန်ကြားတော်မူတယ်တရာသီလသုဒ္ဓစာကပညာကုသိုလ်တွေ၅မျိုးပေါ့နော်ပရိသတ်ရေကုသိုလ်ဘယ်နှမျိုးအဲ့ဒီ၅မျိုးသောကုသိုလ်တွေစုံဖို့လဲလိုတယ်တရာသီလသုဒ္ဓစာကပညာအဲ့တော့ကုသိုလ်တွေပြုတဲ့နေရာမှာကုသိုလ်လေးတွေကတစ်ခုတည်းနှစ်ခုတည်းတစ်ကြိမ်နဲ့နှစ်ကြိမ်နဲ့ပြုရုံနဲ့မရဘူးတဲ့ကုသိုလ်တွေကလည်းများရမယ်ပရိသတ်ရေကုသိုလ်တွေကလည်းဘာဖြစ်ရမယ်ဒီညမှာတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကကုသိုလ်တရားကိုပန်းအနေအဖြင့်တင်စားပြီးတော့ဘုန်းဘုန်းတို့အလုံးတော်ဆိုတော်မျိုးတော်တို့တွေကုသိုလ်ပန်းတွေပန်းမို့လို့မဟောခဲ့ဘူးလားအဲဒါမဘုန်းဘုန်းတို့တွေကုသိုလ်ပန်းတွေဘယ်လိုပန်းရမယ်ဆိုတာလေးတွေကအလုံးမဲ့ကဆိုမဲ့ဥကောင်းထက်မှာပန်းစရာမဘာဒရာဗံခန္ဓာကိုယ်မှာပန်းစရာမဘာသီလဗံနာနှစ်ဖက်မှာပန်းစရာမဘာသုဒ္ဓဗံလက်နှစ်ဖက်မှာပန်းစရာမဘာစာကဗံမြေဝန်ဓမ္မာပန်းစရာမဘာပညာဗံဘုန်းတော်တို့အာရုံသောဇေရမျိုးတော်တို့ကိုယ်စီပန်ရမယ်ပန်းငါကုသိုလ်ဗံကိုယ်စီပန်ရမယ်ပန်းငါဘာဗံနဲ့
ဒါမှဘုံဘုံတို့အာထုံသောဆိုတာမျိုးတော်တို့ရဲ့ဘဝကြီးလှမှာနော်တင့်တယ်မယ်သားရမယ်အစဉ်ပြေမယ်တနည်းအားဖြင့်တော့ဆင်းရဲဒုက္ခတွေကလွတ်မြောက်မယ်ကောင်းကျိုးချမ်းသာတွေရမယ်နိဗ္ဗာန်ကိုအရောက်သွားနိုင်မယ်အဲ့တော့မဆင်းရဲဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်သွားနိုင်ဖို့အတွက်ဘုံဘုံတို့တွေအာထုံသောဆိုတာမျိုးတော်တို့တွေကုသိုလ်ဘန်းတွေပံ့ဖို့လိုတယ်ပရိသတ်ရေဘာဘန်းတွေပံ့ဖို့လိုလဲမိမိတို့ရဲ့ဟောဒီခန္ဓာမှာဥကောင်းမပါဘူးလားလူတယောက်မှာဥကောင်းပိုင်းဟာအရေးကြီးဆုံးပါပဲနော်အရေးမကြီးဘူးလားအဲ့လိုပဲတဲ့ကုသိုလ်တွေပြုတဲ့နေရာမှာသရတရားအရေးကြီးဆုံးပဲတဲ့သရတရားရှိဖို့လိုတယ်ပရိသတ်ရေဘာရှိဖို့လိုလဲယုံကြည်မှုမှန်ရမယ်လို့မြတ်စွာဘုရားဟောလို့ရင်းပါတဲ့တရားတရားဘုရားတရားသံဃာယရဏသုံးပါးရဲ့ဘောမှာတကယ်ကိုနှစ်ကာသက်ဝင်ယုံကြည်မှုကောင်းတာလို့ရင်ကောင်းညို့ရမယ်မကောင်းတာလို့ရင်မကောင်းညို့ရမယ်ဆိုတဲ့ကံကံရဲ့ကြိုးတရားတွေပေါ်မှာနှစ်ကာသိရှိပြီးတော့မှကံကံရဲ့ယုံတရားတွေအပေါ်မှာသက်ဝင်ယုံကြည်မှုလို့ဆိုတဲ့တရားတရားပရိသတ်ရေဘာတရားမိမိတို့ရဲ့ဥကောင်းမှာမှန်ရမယ်ပန်းဟာအဲ့ဒီတရားပန်းတဲ့မြတ်စွာဘုရားဟောလို့ရင်ကတော့တရားတရားဟာအရေးကြီးဆုံးလို့ဟောလို့ရင်ပါပဲနော်လူတရားမှာဥကောင်းပိုင်းဟာအရေးကြီးဆုံးဖြစ်တယ်လို့ကုသိုလ်တရားတွေမှာတရားတရားဟာလည်းအရေးကြီးဆုံးပဲကုသိုလ်အားလုံးရဲ့အရင်ကံဟာတရားတရားမှန်လားတရားတရားရှိမှကုသိုလ်တွေဆိုတာလှုပ်ဖြစ်တယ်လှုပ်နိုင်တယ်လှုပ်တယ်တဲ့တရားတရားမပြည့်စုံရင်ကုသိုလ်တွေလှုပ်ဖို့မလွယ်ဘူးတဲ့ကုသိုလ်တွေလည်းမလှုပ်ဘူးတဲ့မှန်လားဒီတော့တရားတရားရှိဖို့လိုတယ်လို့မြတ်စွာဘုရားကမိန့်တော်မူပါတယ်နော်ဘုန်းဘုန်းတို့တွေအားလုံးသောသရမျိုးတော်တို့တွေလည်းပဲဘဝသန္တရာမှာမစင်ရဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်သွားနိုင်ဖို့အတွက်တရားပန်းနေပန်ရမယ်။အဲအလုံးမဲ့လက်စုံမဲ့ဥကောင်းထဲမှာပန်ရမဘာတရားပန်းတိုင်းသုံးပါးစုံမဲ့ဥကောင်းထဲမှာဟောဒီခန္ဓာကိုယ်တွေကိုလုံးမှာပန်ရမယ်ပန်ကတော့သီလပန်ခန္ဓာကိုယ်ကြီးမှာပန်ရမယ်ပန်ကဘာပန်တဲ့မြတ်စွာဘုရားဟောလို့ရင်ကတော့ဟောဒီခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့သီလပြည့်စုံအောင်ကြိုးစားရမယ်လို့ပြောတာတဲ့ဒီခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့ဗာပြည့်စုံအောင်သီလပြည့်စုံအောင်ကြိုးစားရမယ်ဆိုတော့သီလဆိုတာကဘုံမနုပရိသတ်ကြီး2မျိုးရှိပါတယ်စာရိတ္တသီလနဲ့ဝါရိတ္တသီလတဲ့သီလကုသိုလ်ဘယ်နှမျိုးလဲစာရိတ္တသီလနဲ့ဝါရိတ္တသီလစာရိတ္တသီလဆိုတာကတော့ခြေခံအပြင်ပြောရရင်တော့တာဝန်ကြည်ဖို့ဝါရိတ္တသီလဆိုတာကတော့ခြေခံအပြင်ပြောရရင်စီကံရှိဖို့တယ်ဗျာလောကမှာလူတိုင်းဟာဘုံဘုံတို့ပြိဿကြီးတာဝန်ကြည်ဖို့လိုတယ်စီကံရှိဖို့လိုတယ်တဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကဒါဟောပါတယ်နော်တာဝန်ကြည်ရမယ်စီကံရှိရမယ်မှန်လားပြိဿကြီးဘုံဘုံတို့လောကမှာလူရယ်လို့ဖြစ်လာရင်လူတိုင်းမှာတာဝန်တွေကသီးရှိပြီးသားပါဟောဒီလူလောကမှာလူရယ်လို့ဖြစ်လာရင်လုပ်ရမယ့်တာဝန်တွေကအသီးဟောဒီလောကကြီးကနေပြီးတော့လူသားတွေအတွက်သတ်မှတ်ပေးပြီးသားပါမှန်လားပရိသတ်ကြီးလူရယ်လို့ဖြစ်လာရင်တဲ့တယောက်နဲ့တယောက်တွေ့ရင်တော့မိမိတို့တဲ့သက်သေကကိုယ်ကကြီးမြတ်တဲ့ပုဂ္ဂိုလ်တွေကိုငယ်ရသောပုဂ္ဂိုလ်တွေကယိုသေးပေးရမယ်ခြေကိုရမယ်ကြော်ရမယ်လက်ဥချရမယ်
ရင်ချင်းပြောဆိုဆက်ဆံရမယ်ဒီလိုသတ်မှတ်ထားတာတွေပြိဿကြီးမရှိဘူးလားဒါလူရန်လို့ဖြစ်လာရင်မိဘကမိဘတောင်းကြည်ရမယ်သာသမီကသာသမီတောင်းကြည်ရမယ်ဇနီးကဇနီးတောင်းကြည်ရမယ်ခင်မုန်းကခင်မုန်းတောင်းနေကြည်ရမယ်ဆရာကဆရာတောင်းတပည့်ကတပည့်တောင်းလှုပ်ရှင်ကအလုံးရှင်တောင်းလှုပ်သမားတွေကလှုပ်သမားတွေရဲ့တောင်းဘယ်တော့ဒီလဲဆိုရင်မိမိတို့ရဲ့အိမ်ကိုရောက်လာတဲ့ဧည့်သည်တွေပေါ်မှာအိမ်ရှင်ကအိမ်ရှင်ဝတ္တရားကြည်ရမယ်ဧည့်သည်ကလည်းဧည့်သည်ဝတ္တရားကြည်ရမယ်စသည်အဖြစ်ပေါ့နော်လောကလူသားတွေရဲ့အတွက်ဟောဒီလောကကြီးကနေပြီးတော့သတ်မှတ်ပေးထားတဲ့တာဝန်တွေဝတ္တရားတွေမရှိဘူးလားအဲ့ဒီလောကကြီးကနေပြီးတော့လုပ်ရမယ်လို့သတ်မှတ်ထားတဲ့တာဝန်တွေဝတ္တရားတွေကိုကြည်ပြုံခြင်းသည်စာရိတ္တသီလဘာသီလမိဘကမိဘတောင်းကြည်တယ်အဲ့ဒါစာရိတ္တသီလလို့ခေါ်ပါတယ်သာသမီကသာသမီတောင်းကြည်တယ်ဘာသီလဟောယနေ့ဆိုတော့မြို့တော်များဘုံဘုံတို့သံဃာတော်တွေကြွလာတော့ဩသံဃာတော်တွေဆိုတာရိုသေပေးရမယ်ဆိုပြီးတော့လှုပ်လို့ရှိရရိုသေမပေးဘူးလားအဲ့ဒါဘာသီလစာရိတ္တသီလတဲ့ဒီခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့တာဝန်ကြည်တာပေါ့နော်အဲ့ဒါပြောတာလူတိုင်းဟာတာဝန်ကြည်ဖို့လေလိုတယ်တဲ့နောက်လောကမှာလူရလို့ဖြစ်လာရဲ့ဟောဒီလောကကြီးကနေသတ်မှတ်ထားတဲ့စီကံတွေမရှိဘူးလားဥပမာအပြင်သူများသက်ကိုမတတ်ရဘူးဆိုတာမျိုးပေါ့နော်သူများဥစ္စာတွေမခိုးရဘူးကိုမပိုင်တဲ့ကာမတရားတွေမလွန်ကျူးမပြေမရဘူးသူများကြိုးပြစီအောင်လိမ်ညာပြီးတော့မပြောရဘူးစသည်အဖြစ်ပေါ့ဘုံဘုံတို့၅ပါးသီလလို့လည်းခေါ်ပါတယ်တခါတည်းတစ်စိမြင့်ပြီးတော့ရှင်ပါးသီလ9ပါးသီလ10ပါးသီလဒါလူသားတွေလိုက်နိုင်ရမယ်ကျင့်သုံးရမယ်စီကံတွေပေါ့နော်ဒါတို့ဒီဘဘုန်းဘုန်းတို့သာသနာဝန်ထမ်းတွေဆိုရင်လည်းသာသနာဝန်ထမ်းတွေလိုက်နာရမယ်စီကံတွေမရှိဘူးလားအမြင့်ဆုံးသတုပါတိသုတ်တိသီလကစပြီးတော့အနည်းဆုံး9ပါးသီလအထိပေါ့နော်ဒါလိုက်နာရမယ်စီကံတွေဖြစ်ပါတယ်ပြိဿကြီးအဲဒီတော့လိုက်နာရမယ်ဆိုပြီးတော့သမ္မာဒတဲ့ဗျာဒနာတဲ့စီကံတွေကိုလိုက်နာခြင်းသည်ဝါဒိတသီလပါသီလမြတ်စွာဘုရားဟောလို့ရင်ကတော့ဘုံဘုံတို့တွေအာလုံးသောဆိုတော့မျိုးတော်တို့တွေကကိုယ်တောင်းတွေကိုကြည်ရမှာဖြစ်တယ်လို့ကိုလိုက်နာရမယ်စီကံတွေလည်းကိုလိုက်နာဖို့လိုတယ်ဒါပြောတာနော်အဲအလုံးမဲ့လက်စုံမဲ့ခန္ဓာကိုယ်မှာဗံယမဗံသီလဗံအဲအလုံးစုံမဲ့ခန္ဓာကိုယ်မှာဗံယမဗံသီလဗံဘုံဘုံတို့တရားလုံးသောသူတော်မျိုးတော်တွေပါဝင်လူတိုင်းမှာနာနဲ့ဖက်မပါဘူးလားမိမိတို့ရဲ့ခန္ဓာမှာနာပါတယ်ဘုရားရှင်တော်မြတ်ကြီးကအဲ့ဒီနာနဲ့ဖက်မှာပန်ရမယ်ပန်ကတော့သုတပန်ပြိဿရေနာနဲ့ဖက်မှာပန်ရမယ်ပန်ကဘာပန်နဲ့ဘဟုသုတပြည့်စုံရမယ်လို့ပြောတာဘာပြည့်စုံရမှာဘုံဘုံတို့တွေအာလုံးသောဆိုတော့မျိုးတော်တို့တွေအကြမ်းမြင်များဖို့လိုတယ်မှန်လားပြိဿကြီးအကြမ်းမြင်များရမယ်အကြမ်းမြင်များမှဘုသူတ္တတွေရှိမှရှောင်စရာရှိတာတွေရှောင်နိုင်မယ်စောင်စရာရှိတာတွေစောင်နိုင်မယ်ကျင့်စရာရှိတာတွေကျင့်နိုင်မယ်လုပ်စရာရှိတာတွေလုပ်နိုင်မယ်မှန်လားဘုသူတ္တနဲ့တဲ့အကြမ်းမြင်မရှိဘူးဆိုရင်ဘုံဘုံတို့ပြိဿကြီးအဲ့ဒီလိုကျင့်ဖို့မလွယ်ပါမလားဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးကမိမိတို့မှာပါဒနာနဲ့ပဲမိမိတို့ရဲ့ဘဝမှာကြီးပွားရာကြီးပွားကြောင်းတို့တဲ့ရာတို့တဲ့ကြောင့်ချမ်းသာရာချမ်းသာကြောင်းတရားတွေနာရမယ်စကားတွေနာထောင်ရမယ်ဒါပြောတာနော်ဘုသူတ္တအကြမ်းမြင်များအောင်ကြိုးစားရမယ်တဲ့ဗျာအကြမ်းမြင်များမှမိမိတို့ရဲ့ဘဝ
assembly made, chanda me, daya made. You are not a fema. Do the man, if I am at the Mimiroya, none of Hene, a Jamin Ya. Mimiroya Bawa, Joshi Ashijang, Jivaya, Dodeja, Chanda, Don Teari, Natamole, Lure Zagari, Natamole, Lure, Malobula. I don't know me the Goya Bawa, Jivabo, Dodebo, Chanda Boga Dwe, Laina, Jendo, Ato Yamelo, Yasapia, Holo Yema. Natam the Yoneda Machifu no. Natam be the Goa, Jivaya, Dodeja, Chanda, Yanigo, Goda in Jinjam, Wamia Jula, Ato Yame, Alomela, Nana, Bandaya Baba Dudava Manavema Let never Mabaya Mabang or Breda is Saga Vane Tana Bandu Lekovare, no? Yes, I pay a hollow in Aro. Homono de Aluna Suramuro de Vi, Lenne Penne, Piame, Sluyame, Kuyame, Son Jayame. Tali Hora, no? Lenne Penne, Piboa. You go Mohu, the Pomono Predai. Pomono, the Adona Suramuro, the Malay, Mabavula. Any Lenevan, Dumia Tangani, you go Mohu, no? Dumiao, Slubo, Bebo, Jebo, Kunibo, the Tabiora, no? Dumia Assembly on Dumia Chanda, on Luada, Niama, Luani, the Boko, the Luada Lego, Luran Tauban, Bigger Sonje. Kuni Mure Loya Melo Tabiora no My Labridai Lenevega Yubola Bebola Bebo de Homono de Alunda Suramura de Boat Dandarama Paramigudo de Sibura Neamat Mimidoye Lenevene Shata de Sibausa Bajan Wiji de Ganebira Mimido Dan and the Lock Luada Niyama Luani the Bogo de Dwet Luani the Chen Luada Lady go Ludan Big and Sonja Guni Soundsham Moody Loa Made no I don't know Ludan Big and Sonja Guni Soundsham Moody Buma Boa Landarama Say again Wabido Conyo Chamba de Yama de no Ya Homono de Alona Zero Mura de Mimido ya Leneva Mabaya Banga Saga Bande de Breda Babande de Lua de Niama, Lua needed Bogo de Dwet, Lua needed Che Luada Lady or Ludan began Sonjera, Homo of Yajagorom Yajiga, Barami Lule made no move on it, no? Palo made no move. Homo, Lagama, Mugana, Mide, Messenger, Bochanda, Niban, or Yadana, Edi Barami, Sodago, Josabo, Jinjambo, Bamiabo, Atopo, Lure, Malogula. Barami, Sodago, Jinjambamia, Ato Tava, Maboa, Dandarama, say again, Wabido, Conjo Chanda, the Yama, Neighbor, Yadana, Edi Barami, Soda, Niama. A year though, or is Ludan big and Sonja Kuni Muzo, Dana, Barami, Bare, the Breda, Babarami, Bare. Pomono, Aluna, the Namura, that way. Ayandi dan Logi Luba Maben, the Yamadan Dalana, Bamaben, the Lua de Niama, Lua, the Bogoria Dwet. Luada lady got Luda big and Sonja Guni Mu, Sancha Moody, Bua Made, Biano, and Alumela, Zomelena, Bandaya, Mabasa Gava,
Lenefema Balaya Mabasagava Komono Dade Alunda Zero Mura Dade Mamia Lonely Mababula Yesi Lady Mababula Mimiro Padem Yellow Mimiro Baladem Yesi in a Breda Amanda me on Gia Media Palua Mare Amanda me on Gia Mere Komono Alunda Zero Mura Amanda me on Jibo Loare Amanda me on Jibo Lore Duraga Tabido Nalia or Logama Go pitch in the Lord go say danger Ayaya people Malebu Lo Nalebu Vare Homono Breda Hori Loga Jidema go say danger go pitch in the Lord Shiela Go pitch in the Lord Mapipu the Java Bogo the Java Yaudu the go say danger go pitch in the Lord Mapida Tava Breda ye Ori Mimiro Yara the Hori Kana Yiga go pitch in the low Shiela Mimiro Gadikana Gia Hori Kana Yi Maoji Muvia Maoji Melu Hori Kana Yiga Maove Nevela Talego Miangia Meno Manaji Melu Manave Nevela Tali Miangia Mamade Jimmy Melu Hori Kana Yiga Madeve Nevela Mao Jimmy Mele Oya Mamana Jimmy Mele Naya Mamade Jimmy Mele Dia Madamodia Mandia Rego Dia Miang Yonanda Madinga the Bawa Dia Pipom Yabonego a Jong a Jo Sasa Bido Divole Melohula Perega the Muba Didana Bono How the Yonanda Madinga the Bawa Dia Pipom Yabonego a Jong Jo Sasa Bido Divo Lore a little Divo de How the Kanama Zarina Lina de Jaja Shuma Bomia Atoya Melo Pegavamuna Jabadakin Mayashin Godam Yajin the Awaza Ganzamadwe Oh Jado Muge Babidari Mimiroye Miawoma Bayame Bangaro Binya Vane Rida Miawoma Bayame Banga Bavane Binya Sura Mandai Mi on Gira Gubiora, Jodara Gubiora, no? Binya Sura Longa Yamaniadigo Mandan Di de Mine, Longa Yamaniadigo Mandan Di on me on Jinjam Bamia Ato de Wibalana Binya Bobia. Predari Babinya Vivalana Binya Vivalana Diari Joda Bomya Atoye Amandiari Predari Mamien Naimula Madi Naimula I don't have a Ramya Yiga Mimino Yamia Uma Bayama Bangaro Binya Van Alumela Zomet Meonema Balaya Maba Benyava Yeone Ma Balaya Maba Benyava Kaya Jingoramyaji Olo Ingalo Loga Mabawa Dandara Mazia Bochanda Bo Nibango Yadana Modo Yandara Dila Duda Saga Benya Lozore Kuzore Soya Melo Biora Kuzore Babiama Taradiya de Mure Meyavu no Dila de Mure Nele Meyavu Duda Bhududa de Mure Nele Meyavu Saga de Mure Nele Meyavu Benya de Mure Nele Meyavu Dila Duda Saga Benya Zore Kuzore Sombo Lore Pare Sombo Lore Vidakaye Bawama Gava Bountate
ဘာပေါင်းတသိန်းတိုင်တိုင်ကုသိုလ်တွေပြုခဲ့တာဆိုတော့အဲ့ဒီကဘာပေါင်းတသိန်းအတွင်းမှာကုသိုလ်တွေအစုံပြုခဲ့တဲ့ဝိဒါခာကဘာပေါင်းတသိန်းအတွင်းမှာပြုတဲ့ကုသိုလ်တွေဆိုတော့ပြိဿရေနည်းပါမလားကဘာပေါင်းတသိန်းအတွင်းမှာပြုတဲ့ကုသိုလ်တွေဆိုတော့ပြိဿရေအများကြီးပေါ့ဗျာကုသိုလ်တွေမှန်သမျှတစ်ခုပြီးတစ်ခုတနေ့ပြီးတနေ့တဘဝပြီးတဘဝတကဘာပြီးတကဘာဝိဒါခာရဲ့လို့ဖြစ်တဲ့ဘဝတိုင်အောင်ကုသိုလ်တွေကိုအများကြီးမပြုခဲ့ရဘူးလားအဲ့ဒီကုသိုလ်တွေအစုံပြုခဲ့တဲ့ကုသိုလ်တွေကိုအများကြီးပြုခဲ့တဲ့ဝိဒါကအကြောင်းမှကြီးကိုအကြောင်းပြုပြီးတော့တခြားသောပုဂ္ဂိုလ်တွေအတူယူဖို့ပေါ့နော်ဘုံဘုံတို့တွေအလုံးသောစေတမျိုးတော်တို့တွေအတူယူပြီးတော့ကြိုးစားအားထုတ်ဖို့ဆိုပြီးတော့ဝိဒါကအကြောင်းမှကြီးရဲ့အလှူပွဲမှာပြင်ဆင်ထားတဲ့ပန်းတွေကိုကြည်ပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးကဟောဒီကိုယ်စီစင်မြန်ကုသိုလ်ပန်းဆိုတဲ့တရားလေးဟောခဲ့တာပါနော်ဘုန်းဘုန်းတို့တွေအလုံးသောစေတမျိုးတော်တို့တွေကုသိုလ်တွေစုံရမယ်လို့ပြောတာကုသိုလ်တွေကများရမယ်လို့ပြောတာမှန်လားပရိသတ်ကြီးကုသိုလ်တွေအစုံပြုဖို့လည်းမလိုဘူးလားကုသိုလ်တွေအများကြီးပြုဖို့လည်းမလိုဘူးလားဘုရားရှင်ကိုယ်တော်မြတ်ကြီးကတော့နိဗ္ဗာန်မရောက်မချင်းတဲ့ဗျဘယ်မရောက်မချင်းနိဗ္ဗာန်မရောက်မချင်းကုသိုလ်တွေကိုတစ်ခုပြီးတစ်ခုတစ်ကြိမ်ပြီးတစ်ကြိမ်တစ်နှစ်ပြီးတစ်နှစ်တစ်ဘဝပြီးတစ်ဘဝတကဘာပြီးတကဘာကြိုးစားနေရမယ်တဲ့နော်မှန်လားပရိသတ်ကြီးဒါကြောင့်မို့အားလုံးသောစေတော်မျိုးတော်တို့တွေဘဝတန်လာတာမှာမဆင်းရဲဖို့ချမ်းသာဖို့နိဗ္ဗာန်ရောက်သွားနိုင်ဖို့အတွက်ကုသိုလ်တွေလည်းအစုံပြုနိုင်ပါစေကုသိုလ်တွေလည်းအများကြီးပြုနိုင်ပါစေလို့ဘုန်းဘုန်းတို့တိုက်တွန်းပါတယ်နော်ဘုန်းဘုန်းတို့တွေအလုံးသောစေတမျိုးသားတို့တွေကုသိုလ်တွေအစုံပြုနိုင်ရင်ဖြင့်ကုသိုလ်တွေများစွာပြုနိုင်ရင်ဖြင့်ဘုန်းဘုန်းတို့အလုံးသောစေတမျိုးသားတို့တွေဘဝဟာသာယာမယ်တင့်တယ်မယ်လှပမယ်ခံရမယ်တနည်းအားဖြင့်ဘုန်းဘုန်းတို့အလုံးသောစေတမျိုးသားတို့တွေဘဝဟာဆင်းရဲဒုက္ခတွေကလွတ်မြောက်ပြီးတော့ကောင်းကျိုးချမ်းသာတွေရမယ်နိဗ္ဗာန်ကိုအရောက်သွားနိုင်မယ်လို့ဘဂဝါဘုရား၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးတွေအောဇကောင်းစွာမှသွေဟောကြားတော်မူခဲ့ပါပေသတည်းတိုင်းအလုံးမဲ့လိုက်ဆိုမဲ့ဥကောင်းထဲမှာဗန္ဇယမဘသရာဗံခန္ဓာကိုယ်မှာဗန္ဇယမဘသီလဗံနာနဖမှာဗန္ဇယမဘသုဒ္ဓဗံလက်နှစ်ဖက်မှာဗန္ဇယမဘသာဂဗံမြေဝန္တမဗန္ဇယမဘပညာဗံတရားနာလာမြတ်သာယောဂဝရကိမာစေတရားနာလာမြတ်သာချမ်းသာဒုက္ခရပါစေတရားနာလာမြတ်သာလူရသန္တပြပါစေသဂဗဗဗုဒ္ဓယံတို့ဩဒဟံတို့သူမင်္ဂလံဒုက္ခတုရကတေကမေဘုရင်တို့သဗ္ဗပါရမေဘဂဗဗကုသီကောငါကိုဒေသ၌ပြောရာဆက်ရလတ္တဝါမန္တမြတို့သည်ဣမသမိနမသဗ္ဗယမသာသာဝနမမကဖွဲ့စည်းမှကြီးမူ၍အထမကျေမြောက်ခြင်းပန်းပူဇော်သောတိပိဋကဓမ္မပူဇာသဘင်မွဲကို
阿开要大家共大这样去人都拉人都的，要在人都为们也没刚转没月，你在记得一直到木南家把这共大的，都没个啦就到这些位两大片三分家共的批位，后来很多刚转木早的来要月。他们奴家到木南家把这个那里，这个没有了，这个的要你也讲没搞你说，阿姑说就在在这样这个，这边都到人家这样在偏到木南家把这个那里，咱们把这没有了，完了要健康养的，农业山里把这没有帮工作干部这个。不能读的那些人的这些昂，马林邦的偏见到木南家把这公的的。看人的时间就嘛的他妈的人嘛，路上不到家的他妈不到他妈的那他妈的话那不走干部速度路的当初的比路。也在东家面别为家呀，阿先培呀，特别罗面，人的也苦，比那个东东，怎么讲哦？阿勇月，不做呀做，路人呀做，那家呀做。阿飘呀多，怎么不干？怎么干呢？怎么打完呢？不做干木，阿苏苏肉酱，不打面酸，打个那个鸡，你阿让么干？ဒီဓမ္မစေဖေယသာသနာဝန်တံဖေယသာတော်သံဃာတော်များချမ်းသာသာသာသနာတာဝန်တွေကိုအာသွန်ကျုပ်ပံခံဆောင်နိုင်ပါစေဖေယကုသိုလ်ခြင်းဖြစ်ကြသောသတိတော်တို့လည်းဤကုသိုလ်စေရနာတို့ကြောင့်ဘဝသံဃာဆင်းရဲတွင်ခွာ၍ကောင်းကျိုးချမ်းသာတို့ကိုရရှိသုံးဆောင်ခံစားနိုင်ပြီလျင်ဒုက္ခခါပေချုပ်နေရအမှန်ယနိဗ္ဗာန်ကိုလွယ်ကူစွာမြင်မောပြုနိုင်ပါစေဖေဟာဧကုသိုလ်ကောင်းမှုအစွမ်းတို့ဤအဖို့ဘာကတွေကိုမိဘဘိုးဘွားအစထား၍နတ်မြတ်နတ်ကံနာမောင်းတို့နှင့်30ဘုံကျင်လကုန်သောတတ္တဝါနာနာတို့အားရကြပါစေအမြာပေးဝေ၏တို့များစွာတတ္တဝါတို့သည်ကုသိုလ်ရှင်ဖြစ်ကြသောသတိတော်တို့နှင့်အတူတကွာဧကုသိုလ်ကောင်းမှုဖို့ပါကားကိုဝါမြဝန္တာသာဓုသာဓုသာဓုခေါ်နိုင်ပြီလျင်
Video đôi ở đâu cao nhiêu chẳng là phía vô giáo sĩ gia và tỳ vô alo gia gia bên nhà anh nhà hiểu ra mu gia và vùng lo đà đu alo gia gia bên nhà anh nhà hiểu ra mu gia và vùng lo đà đu alo gia gia bên nhà anh nhà hiểu ra mu gia và vùng lo đà đu Mình là bà phía Lúc đến cho bà con đó Anh lúc xin lúc mà lúc ye Lúc ở một chủ gì đó Xin tụi nhà phía Sắc các quyền phía bà ya Chỉ là sống ủng khai huy Tiyak ra áp bà đẹp phía Tadana yên này yên chế mù vinh chí thà na Sabu tì tì bì mà nó nà Tadana mama ka áp mà chế mù yuy Át thầm mà chế nhau chế bà áp bà đó Tividika có huy đó Tividika tra Dhamma Vana ka yin ka Tadana asani Siya đó xin tụi mẹ Xe bá ru Tuta Buddha Atu tia wajima Jesu Roshan Shini Tông ye xe la Thang saku chata rini Nyama kuni Thang tông ya Shisa takuni Trincho la sang ngaya niye Chinka tabiyama Tuta Buddha Badana Wanda Pala Lingara Tipidika Dra Dhamma Vana Kayika Nyimu Siya đó xin tụi mẹ phía mà Tia cao si ý Cô si sinh miên cô tu ban tia đó ý tia đó nhé cô họ cha đó mua cái mà đi lưu sinh này con này ta mi bao nhiêu lúc đó mua su đồ cô cái bia mà được xem season sao khởi đi vậy yêu ti lý nhớ sao này kia tra áp bài phía cái bia cả là tí tí cô mà cho nhau xem bị vậy để sao này bị khó vậy Tự trên anh lưu sinh nó cô Bắt đầu mà xóa phải cha mà bằng cho mình đó tin tin thấy cha mua hình ngắm mi ta dù Nấu cả mà đủ rằng người ta tính cha cho nhau sắc đẹp bị vậy Thành cha bà này chứ Salabi, đó tên đi mỗi nị lưu đó phía nè chỉ là nào muốn làm mà lưu đó mỗi tất tính ngã đong chả sắc cả lưu đó bị bài bị khó mà đấy Salabi, cô ông cho mô đọc yếm yếm lại mi ta dù, lúc đó người ta tính chả, anh lưu xe mà sắc cả lúc đó bị bài phải khó vào đấy.
တဆက်တည်းမှာပဲဦးမင်းလွင်65နှစ်ပြည့်မွေးနေ့လူတော်ဖြစ်တဲ့တသိန်းကျပ်အားစက္ကန့်လူတန်းပြပါရန်ဖိတ်ခေါ်ပါတယ်ဆက်လက်၍ဦးတင်ထွန်းအောင်ဒေါ်မျိုးငယ်ဦးမိသားစု TTA Transportation Service 9000ကျပ်အားစက္ကန့်လူတန်းပေးရန်ဖြစ်ပါတယ်ဦးတုံးမြင့်ဒေါ်မြင့်မြင့်တန်းခိုင်စောတင်မောစေးဆိုင်မိသားစုမှလူတန်းငွေ9000ကျပ်အားစက္ကန့်လူတန်းပေးရန်ဖြစ်ပါတယ်ဒီစက်ထဲမှာကွယ်လွန်သူဖခင်ကြီးဦးအင်းကျရောအားရည်စူး၍မိခင်ကြီးဒေါ်တန်းကြီးအားမှုထလျက်တာဦးထွန်းမြင့်ဦးထွန်းအေးသမီးဒေါ်ဤဤတွေတာသမီးများကောင်းမှုအထူးတော်ဖြင့်9000ကျပ်အားလူတန်းပေးပါရန်ဖြစ်ပါတယ်ရှင်ညမှာတရားဝဲမှသည်လူတန်းမှသည်ဦးအောင်ကျော်မုံဦးဆောင်သော Supply Chain Department ဝန်ထမ်းမိသားစုနှင့် Green Royal Group မိသားစုမှမတီလူတန်းငွေ15သိန်းကျပ်အား15သိန်းကျပ်နဲ့တူအလူရှင်များဖြစ်ကြပါသောကျေးဇူးရှင်မိဘနှစ်ပါးအားဥထိပ်ပန်းဆင်း၍ဒေါ်ဆန်းဆန်းမီမဟာမြိုင်မိသားစုမှလူတန်းငွေ3သိန်းကျပ်တီတကူဦးကျော်ရှိန်ဒေါ်အေးအေးသမီးမဝင်းတနာကျော်ကိုဖိုးစောမဆိုးတနာကျော်မြေမောင်သိန်းတန်းထုံးမိသားစုရန်ကုန်မြို့မှ3သိန်းကျပ်မိဘများအားအမှုထား၍ကိုအောင်ခိုင်ဦးမိသားစု42ရက်ွယ်မြောက်ဒဂုံမြို့နယ်ယနေ့ညမှာကြောက်ရောက်လာကြပါသော9ရက်သားသမီးတရားနာလာ everyday ပေါင်းတို့၏လူတန်းငွေ4,900,000စုစုပေါင်း28,200,000ကျပ်အားမာတီလူရှင် Transportation မိသားစုတို့မှကြောက်ရောက်စက္ကန့်လူတန်းပေးပါရန်ပန်ကြားအပ်ပါရရှင် Supply Chain Department မိသားစုပဲဖြစ်ပါတယ်မှန်လားပါဗျာယနေ့ဓမ္မသဘင်အောင်မွဲတွင်ဆရာတော်ဘုရားနဲ့တူတရားနာလာဧည့်သည်တော်ပေါင်းတို့ကဗုဒ္ဓသာသနာစီရင်တိတုနဲ့ပြီးဆုံးခွင့်ပြုပါဗျာဗ
ပါတိကဆရာလေးပြောအက္ကစာရီသူ့ဝနမှာတင်ငန်းတစ်စုံအားဆရာတော်ဘုရားကိုစက္ကန့်တူရမှာပါ